ကျွန်တော်အမျိုးသမီးအဆိုရှင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့2NE1အပါအဝင်အခြားနာမည်ကျော်ကိုရီးယားအဖွဲ့တွေပါဝင်မဲ့ဖျော်ဖြေပွဲတစ်ခုကိုဖို့ဖို့အန်တာတိန်မန့်ကနေအခုနှစ်အတွင်းမှာကျင်းပဖို့စီစဉ်လျက်ရှိရလို့သိရပါတယ်။လက်ရှိမှာကိုရီးယားအနုပညာရှင်တွေဘက်နဲ့ညှိနှိုင်းနေဆဲဖြစ်ပြီးဖဲအဖွဲ့တွေပါမလဲဆိုတာအတိအကျပြောလို့မရသေးပဲဖြစ်နိုင်မှာကအခုနှစ်မကုန်ခင်ကျင်းပ
ငွေကြေးပိုင်းနဲ့ပတ်သက်ပြီးညှိနှိုင်းရတာတွေရှိရလို့၎င်းကဆက်လက်ပြောပါရယ်အဆိုပါပွဲနဲ့ပတ်သက်ပြီးမေလာကုန်ပိုင်းမှာအသေးစိတ်ထုတ်ပြန်ကြေညာသွားမှာဖြစ်ပြီးလက်ရှိမှာတော့၎င်းပွဲရဲ့လက်မှတ်စီးနှုန်းတွေဟာအနည်းဆုံးချက်တသိန်းကနေအများဆုံးချက်15သိန်းအထိရှိမယ်လို့အွန်လိုင်းမှာပြန့်နှံ့လျက်ရှိပါရယ် ဘဘအနာထိမ့်မန်ကကိုဘိုဆန်းကလကောင်းတို့အနေနဲ့စေနှုန်းတွေကိုအတိအကျမတက်မှတ်ရသေးပဲတေချာသွားတာနဲ့ကြေညာပေးသွားမှာဖြစ်တယ်လို့ပြောပါရယ်ပြီးခဲ့တဲ့ဧပြီလအတွင်းကလည်းမြန်မာနိုင်ငံတိုက်ခွန်းတို့အဖွဲ့ချုပ်နဲ့ကိုရီးယားတယုံတို့ပူးပေါင်းပြီးကေပော့ကွန်ဆပ်ပွဲကိုကျင်းပခဲ့တာအဆိုပါပွဲဟာမြန်မာပရိသတ်တွေရဲ့အထူးအားပေးမှုကိုရရှိခဲ့တဲ့ပွဲတစ်ပွဲဖြစ်ခဲ့ပါရယ်